ပြည်တော်နဲ့အနီးတဝိုက်အတွက်မနက်ပြတ်မနက်အထိမိုးလေဝသချင်းနဲ့ခမန်းချမ်းမောင်းတိမ်တင်တင်ဖြစ်တော်မှာမင်းအနေဆုံးပူချိန်မှာ 18°C/96°F နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနယ်တနင်္လာနေ့တန်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရနိုင်ပါတယ်။မုံတိုင်းငယ်တရင်မုံတိုင်းငယ်အခြေအနေဒီကနေ့မြန်မာစံတော်ချိန်တနင်္လာညနေ9:00နာရီအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုံတိုင်းငယ်ဟောင်းတိတိတသာရွေလျားချက်မှရှိပဲမြန်မာနိုင်ငံကိုကိုကျွန်းမြို့ရဲ့နောက်တောင်ဘက် ရေမိုင်း960မိုင်ခန့်ဟိုင်းဂျီကျွန်းမြို့ရဲ့နောက်တောင်ဘက်ရေမိုင်း860မိုင်ခန့်တနင်္လာနိုင်ငံထရီကိုမာလီမြို့ရဲ့ရှေ့ရှေ့တောင်ဘက်ရေမိုင်း900မိုင်ခန့်နဲ့အိန္ဒိယနိုင်ငံကာရန်ကဲမြို့ရဲ့ရှေ့တောင်ဘက်ရေမိုင်း1300မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။မုံတိုင်းငယ်ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဥတီရေလျားမြေအခြေအနေမရှိပါသဖြင့်အဝါရောင်အဆင့်ဟုသတ်
ပါမုံတိုင်းငယ်ဟာမြမစံတော်ချိန်7:30နာရီအချိန်မှာညလက်ဒီကျူ8ဒီဂရီနဲ့အရှိလောင်ကြည့်ကျူ 82.3 ဒီဂရီမှာရှိပြီးဗဟိုချက်၄ဖီအား1400ဟက်တိုပါစကယ်နဲ့အမြင့်ဆုံးနေတိုင်းတုံးမှာတနအီကို -30 နှုန်းခန့်ဖြစ်ပါတယ်။နောက်18နာရီအတွင်းခံမှန်ချက်အဆိုပါမုံတိုင်းငယ်ဟာအနောက်နောက်တောင်ဘက်သို့ရွေ့လျားနိုင်ပြီးဒီကနေ့ညမှာတိရီလင်္ကာနိုင်ငံကမ်းခြေကိုဖြတ်ကျော်နိုင်တယ်လို့ခံမှန်ရပါတယ်။ရေနှဲမြင့်အခြေအနေတွင်အီဟော်ရီမြင့်ဟာဒီကနေ့မြန်မာစံတော်ချိန် 7:30 နာရီချိန်တိုင်းထွာချက်အရမန္တလေးမြို့မှာ244စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြင့်ရေဟာ2023ခုနှစ်ဖေဖော်ဝါရီလပထမဆယ်ရက်ပတ်အတွင်းလက်ရှိရေမှန်အောင်ပေဝက်ခန့်ဆက်လက်ကျဆင်းနိုင်ပြီးရင်းမြို့ရဲ့ရေနှဲသတိပေးမှန်360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်တနိုင်းချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။